Along Minglawa, Parade the Upong, Mingla Upong Net Pizong Javazi, Konya Tadamimia Dwe, Nasatong Lila by Natonga Sema, Nasako Lila by Natonga Seti, the Pasa Hosarangu, Pachapi Dwabame, the Ninganui Dadamimia Dwe, Ditla Adwin, Sipua Wenwe, and Ninga Nyani Tade, Pibane Setu Lokai Tare, Siway Longamia Ma. ပြောင်းလဲတဆုံးတရားရှိနေနိုင်မယ်ဝန်ထမ်းများဖြစ်ပါကဌာနအတွင်းအစင်မပြေခြင်းများဖြစ်ရတတ်ပါတယ်တိတိဆိုင်ဆိုင်ပြောစုထားတဲ့ဦးအိမ်ချမ်းမြေအယောင်းဝေကိစ္စများမမျောလင့်ပဲအစင်ပြေသွားပါလိမ့်မယ်ဝန်ထမ်းဖြစ်ပါကစုပ်ရောလပ်ရောနှမျိုးစလုံးဝင်ပါမယ်တပါးသူအပေါ်အလွယ်တကူယုံကြည်တတ်ခြင်းအားနာတတ်ခြင်းများကိုအထူးတတိထားရန်လိုအပ်ပါတယ် အာနာမီပီငွေကြီးစိုက်ထုတ်လောက်ကရခြင်းများတာဝန်ယူအာမခံလောက်လိုက်ရခြင်းများကြောင့်သူများအမှုကိုယ်ကိုပတ်တက်ပါတယ်ကိုယ်တိုင်ဥဆောင်လောက်ကင်မီဆိုပါကမိတိလုံငန်းမျိုးကိုမဆူလောက်ကင်နိုင်ပါတယ်ငယ်ရွယ်သူများအချစ်ရေးမှာပရိပိတ်ခဖြစ်နေမှုများမှာအစဉ်ပြေသွားပါမယ်တူးနဲ့တူးနားလည်းမှုအရှိန်ကြိုးစားပါပြင်ရည်အတွက်မိမိဆန္ဒကိုဖိစီးပေးမဲ့သူများပေါ်ပေါက်လာတတ်ပါတယ် ကျမ်းမာကြီးမှာနာနှကောင်းလေကြောင်းအစာပွင့်တဲ့ရှောက်မှာဝေဒနာများဖြစ်ပေါ်ခံစားနေရတတ်ပါတယ်အိမ်တော်ငီးကတော့အညံအဆိုးအလွန်နေပါတယ်ထီထိုးဝါဒနာပါသူတွေအတွက်ကတော့အကျိုးပေးတဲ့ကဏ္ဍများကတိကဏ္ဍ၅ကဏ္ဍ၆ကဏ္ဍတို့ဖြစ်ပါတယ်အထူးဟောကြားချက်မှာတော့အလုတ်များနေပြီးအရေးကြီးတာတွေမလုတ်ဖြစ်တာမျိုးကြုံရတတ်ပါတယ်ယတာအတွက်ကတော့ တရတီတို့ဖျားကတ်လိုက်ပါတနင်းလာသားသမီးများအတွက်ယခုကာလအတွင်းစောက်လုပ်ရေးလုပ်ငန်းတဲယူပို့ဆောင်ရေးလုပ်ငန်းလောက်ကိုင်းနေခြင်းနဲ့ဝင်ငွေအသင့်တင့်ရအရှိနိုင်ပါတယ်အထူးသဖြင့်စီးဝိုင်းလုပ်ငန်းများကိုလိန်မတူတူများနဲ့ပူးပေါင်းလောက်ကိုင်းခြင်းကိုတူးတက်အောင်မြို့ရအရှိနိုင်ပါတယ်အပြိုင်အဆိုင်ကြားမှတက်လန်းပေါ်ပါမယ်ကိုပိုင်ဟန်ကူအဓိကထားပြီးဆုံးဖြတ်လောက်ကိုင်းတင်ပါတယ် တခုထက်မကတော့လုပ်ငန်းကိစ္စများတာဝန်ယူဖြေရှင်းလောက်ကြရပါမယ်တအူးတယောက်ထာမှာရှယ်ယာထက်ဝင်ခြင်းအများနဲ့ပူးပေါင်းလောက်ကြခြင်းမျိုးကိုရှောင်ကျင်ပါမိမိမှာစုံရှုံနှစ်နာခြင်းမျိုးသာဖြစ်ရတတ်ပါတယ်တပါးသူရဲ့တန်တရာဖြစ်ခြင်းများအထင်မြင်လွဲမှားခြင်းများခံရတတ်ပါတယ်ပညာရေးလိုက်စားသူများဖြစ်ပါကပညာရေးနဲ့ပတ်သက်ပြီးကံကောင်းပါမယ် ပညာအမွေပေးမိသူများလဲတွေ့ရတတ်ပါတယ်ကျမ်းမာရေးမှာအမျိုးသားများအနေဖြင့်စီကြောက်ကဝေဒနာခံစားရတတ်တယ်အမျိုးသမီးများကတော့တအိမ်ဆန်ရာဝေဒနာများခံစားရတတ်တယ်အချစ်ရေးမှာတော့ချစ်သူနဲ့လူချင်းစိတ်ချင်းဝေးနေရတတ်ပါတယ်အိမ်တော်ကြီးတာယာတတ်ပါတယ်အိမ်တော်ဘက်ရဲ့ရွရကျင်နာမှုကိုရအရှိတတ်ပါတယ်အကျိုးပေးကဏ္ဍများမှာတော့ နှစ်ကနန်း၆ကနန်းနဲ့၃ရအတုပ်ပဲဖြစ်ပါတယ်ထူးဟောကြားချက်မှာတော့စိတ်ပင်ပန်းစရာတွေများနေတတ်တဲ့အချိန်ကာလပါယတာအတွက်ကတော့ထောက်ပတ်သီးဖြော်ရီဖျားကတ်လိုလိုက်ပါအင်္ဂါသားသမီးများအတွက်တင့်အတွက်ကုသူကံကောင်းစေသောအချိန်ကာလများဖြစ်ပြီးလုပ်ငန်းကိစ္စအဝအဝကိုလုပ်ကိုင်ဆောင်ရွက်ပါမိမိဆန္ဒရှိသည်များတေကြပေါက်ဖြစ်ရတတ်ပါတယ် အထူးသဖြင့်လူမျိုးကွဲဘာသာကွဲများထံမှအကူအညီများရရှိတတ်တဲ့အပြောင်းလဲနဲ့တူးတမှုများပိုးတွဲဖြစ်ပေါ်နေပါမယ်အလုတ်ပူကိစ္စပူများကြုံရပါမယ်တခုထက်မကတော့လုပ်ငန်းများတပြိုင်နှစ်လုပ်ရမယ်ဝန်ထမ်းဖြစ်ပါကအလုတ်တန်းပင်ပန်းတန်းများခံရတတ်တဲ့အိမ်တော်ရှင်ဖြစ်ပါကအိမ်တွင်း၏အဆင်ပြေမယ်သားသမီးများနဲ့စုစုယုံယုံပျော်ရွှင်ရမှုများရှိမယ်လိန်မာတဲ့သားသမီးများကြောင့် ကုန်ယူစရာများရှိနေပါမယ်စကားရှုပ်ထွေးသောသူများလိန်ညာလှည့်ဖျားမှုကြောင့်အနောက်ရှင်များကြုံရပါမယ်ငားရနှစ်ဆက်ရှင်နဲ့ထောက်ငားရမေတ္တာများတပြိုင်နက်ကောင်းပါမယ်ငယ်ရွယ်သူများအချစ်ရင်းမှာဝေခွဲရခက်နေတတ်ပါတယ်မိမိထက်အသက်ကြီးသူအလွန်ငယ်သောသူလူမျိုးမတူဘာသာခြားတို့ရဲ့စိတ်ဝင်စားခြင်းလက်ထက်ခွင့်တောင်းခံခြင်းများရရှိနိုင်ပါတယ် ကျမကြီးမှာအယူအစ်များနာကျင်ကြိုက်ခဲ့ခြင်းများကြောင့်ရတတ်တဲ့ဦးကောင်းပိုင်မှာပြင်းပြင်းထန်ထန်ဝေဒနာများခံစားရခြင်းရှိနေပါတယ်အထူးတတိထားပါ
ထီထူဝတနာပါသူတွေအတွက်ကတော့အကျိုးပေးကနမြကတိကနန်သုံးကနနဲ့ခုနှစ်ကနန်တို့ပဲဖြစ်ပါတယ်အထူးဟောကြားချက်မှာတော့ကာမြမနေတတ်ပါတယ်ယထာအတွက်ကတော့အုံနုပါတော်မုတ်အမျိုးမျိုးဖျားကတ်လို့ပေးလိုက်ပါဘုဒ္ဓဟူးနဲ့ရာဟုတာသမီများအတွက်ယခုကာလမှာတင့်အတွက်ကံကောင်းသောအချိန်ဖြစ်ပြီးအောင်မြင်လို့သောလုပ်ငန်းကိစ္စအဝဝကိုဆောင်ရွက်လုပ်ကိုင်လိုက်ပါ တဇွတ်ထူးစိတ်မြန်လက်မြန်လုပ်ပြီးအောင်မြင်တင့်တလောက်မအောင်မြင်ပဲဖြစ်နေတတ်ပါတယ်အိမ်သုံးစရိတ်အပူသုံးစရိတ်များပါလိမ့်မယ်ဝန်ထမ်းဖြစ်ပါကမိမိအပြောကြောင့်တပါးသူကိုအညုအတီးပြုတ်ခြင်းကိုခံရတတ်ပါတယ်အထူးသဖြင့်လက်အောက်ငယ်သားများရဲ့ယန်အတိတ်ကံပြုတ်ခြင်းများအတွက်တတိထားပါအရွယ်နိုင်ငံရဲ့ချားနဲ့ဆက်ဆက်ပြီးအောင်မြင်မှုများရရှိပါမယ်အပြောင်းလဲနဲ့တူးတက်မှုဖြစ်ပေါ်လာမယ် ငယ်ရွယ်သူများအချစ်ရှိပြီးသူများမိမိအချစ်သူနဲ့ဆက်ဆက်လမ်းကြောင်းရခြင်းလက်ထပ်မင်္ဂလာပြုရခြင်းများကြုံပါမယ်ချစ်သူမရှိသေးသူများချစ်သူရေစားရရှိတတ်ပါတယ်ကျမ်းမာရင်းနဲ့ပတ်သက်ပြီးမျက်စိနဲ့အာယုံကြောဆရာယောဂဝေဒနာများပြင်းပြင်းထန်ထန်ခံရတတ်ခြင်းဦးကောင်းပိုင်းမှာမတော်တဆအထိခိုက်အနာတရဖြစ်တတ်ခြင်းများအတွက်တတိထားသင်ပါတယ်အိမ်တော်ရှင်ဖြစ်ပါက အိမ်တော်မဲ့အပေါ်ဂရုစိုက်တင်ပါတယ်လင်မတူတူများအနောက်ရှင်များရှိနေတတ်ပါတယ်ပညာရေးလိုက်စားနေသူများအပြိုင်အဆိုင်အခက်ခဲကြမှာအောင်မြင်အစဉ်ပြေပါလိမ့်မယ်အကျိုးပေးကနမ်းများမှာတော့တိကနန်းရှိကနန်းနဲ့နှစ်ကနန်းတို့ပဲဖြစ်ပါတယ်အထူးဟောကြားချက်ကတော့စုတ်လပ်ဝင်တတ်ပါတယ်ယတာအတွက်ကတော့အမိအဖအကိုတက်နိုင်တာလေးတစ်ခုနဲ့ကတော့လိုက်ပါ ဇာတပရိသာသမီများအတွက်ယခုကာလအတွင်းစီးပွားရေးလုပ်ငန်းများမှာအနည်းငယ်အဆင်မပြေမှုများရှိလာပါလိမ့်မယ်တစ်ဖက်မှာလည်းမိမိကိုစိတ်ဒုက္ခလူဒုက္ခဖြစ်ရန်စူးစမ်းနေသူများရှိနေပါဦးမယ်အသွာအလာအထူးတတိထားစင်ကျင်တင်ပါတယ်အရာရာကိုစိတ်အေးအေးထားလောက်ကြိုက်တက်ရန်အရေးကြီးပါလိမ့်မယ်အိမ်တော်ရှင်ဖြစ်ရင်တော့ လိင်မတူသူအနောက်အရှင်များရှိနေတဲ့ချင်းကြောင့်မကြာခဏအိမ်တော်ကြီးကတောက်ကစဖြစ်နေရတတ်ပါတယ်အထူးသဖြင့်စနေသားသမီးများနဲ့ပတ်သက်ပြီးစိတ်အနောက်အရှင်များစွာဖြစ်ရတတ်တယ်ဝန်သားများဌာနဆိုင်ရာတင်နာများတရကျင်းများနဲ့လုပ်ငန်းခွင်စာမိပွဲဖြေဆိုရခြင်းများရှိပါမယ်အစဉ်ပြေအောင်မြင်မှုများတွေ့ရတတ်တယ်အတွေ့အကြုံကောင်းများလဲရရှိနိုင်မယ်ငယ်ရွယ်သူများအချစ်ကြီးမှာ လူလိန်လူညာနဲ့တွေ့ရတတ်တယ်အပျော်ကောင်းသူကိုဝေဝေးရှောင်လိုက်ပါပညာရေးနဲ့ပတ်သက်ပြီးပညာရေးကံကောင်းနေတတ်ပါတယ်ဘာသာရေးဆရာတင်နာများတယောက်နိုင်ခြင်းရှိပါမယ်ကျမ်းမာရေးနဲ့ပတ်သက်ပြီးအနာများပေါက်ခြင်းအဖို့အကျိတ်များထွက်ခြင်းစည်းရုံးစည်းကမ်းတို့အချင်းချင်းတွားရတတ်ခြင်းများရှိနိုင်ပါတယ်အကျိုးပေးကနမ်းများကတော့ကိုးကနန်းနှစ်ကနန်းနဲ့သုံးကနန်းပဲဖြစ်ပါတယ် အတူဟောကြားချက်မှာတော့ကံအနှဲငယ်ညံ့နေတတ်ပါတယ်ယတာအတွက်ကတော့ကစွန်းရွက်ကြောဖျားကတ်လို့လိုက်ပါတောက်ကြာသားသမီးများအတွက်ယခုကာလအတွင်းအလုတ်အဆင့်နဲ့ဝင်ငွေဥစ္စာတိုးပွားပါမယ်အကြီးအကဲအထောက်ကိုရမယ်နာမီကောင်းတဲ့တဲ့နဲ့တိုးတက်ခြင်းကြောင့်ပဲပြန်လဲစုံစည်းဖို့မဖြစ်နိုင်ဘူးလို့သတ်မှတ်ထားတဲ့သူနဲ့ပြန်လဲစုံစည်းပါမယ် ဦးအိမ်ပြောင်းရွှေ့ရခြင်းအလုတ်ခန်းဆိုင်ခန်းပြောင်းရွှေ့ရခြင်းများရှိတတ်ပါတယ်ယခုကာလအတွင်းငွေကြီးတော်၎င်းအဖိုးတံပစ္စည်းတစ်ခုခုတော်၎င်းတိတိနဲ့ပင်အလိန်ခံရတတ်ခြင်းရှိနိုင်တဲ့အတွက်ကြောင့်လူတိုင်းအပေါ်ယုံကြည်တတ်မှုကိုလျှော့ချသင့်ပါတယ်အိမ်တော်ရှင်များဖြစ်ပါကသာသမီတူဦးအတွက်စိုးရိမ်ပူပန်ရခြင်းငွေကြီးကုန်ကြများခြင်းများဖြစ်တတ်ပါတယ်ငရဲ့သူများအချစ်ကြီးကံမကောင်းသေးပ
အမှုအခင်းကြီးကြီးမားမားဖြစ်ရတဲ့ချင်းများကြုံပါမယ်ဝန်ထမ်းဖြစ်ပါကဌာနဆိုင်ရာမှဆီလွတ်တဲ့ခီးရီးသွားရတဲ့ချင်းများမတက်ဖြစ်သောတင်တန်းများတက်ရောက်ရခြင်းများရှိပါမယ်ပညာရေးလိုက်စားသူများဖြစ်ပါကပညာရေးအတွက်အခက်ခဲများရှိရတတ်ပါတယ်ကျမ်းမာရေးနဲ့ပတ်သက်ပြီးဝမ်းကိုက်ခြင်းမကြာခဏတူးတူးခြင်းမူးလဲတတ်ခြင်းလေးဘက်နာဝေဒနာဖြစ်ပေါ်ခံစားရတတ်ခြင်းများရှိပါမယ်အကျိုးပေးကဏ္ဍများမှာတော့၃ကဏ္ဍ၄ကဏ္ဍနဲ့
6 ganano be phit par de athu ho ja jet ka ro kan akong asu don twe ni ba lai me yatta atwet ka ro le au ngai ta ku san lu lai ba sne ta tami mya atwet yakhu kala atwin yakhu a chin ha tin atwet win ngwe athu kaung ni de a chin mya phit pi ngwe ji su song tin ba de lewe su song tha de ngwe mya chi nga jin no ma pyu lai ba ne ရေ းသွားရန်စီစဉ်ထားပြီးရဲ့အနေငယ်လိုမှကျမ်းမာရေးအညံ့ကြုံပါမယ်ခရီးမပြစ်ပါနဲ့ခရီးစဉ်ရဲ့ရောက်ဒီနဲ့ကျမ်းမာရေးပြန်လဲကောင်းမွန်လာမယ်အလောတကြီးဆောင်ရွက်ဖို့မသိမှာနီအိမ်တိုက်တာချမ်းကာအယောင်းဝယ်ကိစ္စများမှာအမျက်ဆိုးများရရှိတတ်ပါတယ်လူမျိုးရေးကိစ္စများပရဟိတလုံများရည်ရွယ်ထားတဲ့လုပ်ငန်းတိုးချဲ့မှုများကိုခိတရက်ဆိုင်ထားပြီးငွေထပ်စုတင်ပါတယ်ဝင်တန်းဖြစ်ရင်တော့လအစာတူးခြင်းဝင်ငွေတူးခြင်းတနည်းနည်းဖြင့်ဝင်ငွေကောင်းများခြင်းရှိနေတတ်ပါတယ်ပညာရေးလိုက်စားနေသူများအတွက်ကတော့မိမိကိုမနာလိုသူများရဲ့အနောက်ရှက်ပြုတ်ခြင်းခံရတတ်ပါတယ်ငယ်ရွယ်သူဖြစ်ပါကအချစ်ရေးအလွန်စမ်းပွင့်နေခြင်းဖြစ်နေတတ်ပါတယ်လူပြူကြီးအပြူကြီးများစမ်းပွင့်နေပြီးမမျောလင်ပဲအိမ်တောင်ကြတတ်ပါတယ်ကျမကြီးနဲ့ပတ်သက်ပြီးအညံ့အဆိုးအနေပါရှိပါတယ်ကျမကြီးတောင်တောင်မီကောင်းနေတတ်ပါတယ်ဓိထူဝါဒနာပါတို့ရဲ့အတွက်ကတော့အကျိုးပေးကဏ္ဍက၄ကဏ္ဍ၅ကဏ္ဍနဲ့၃ညတော့ပဲဖြစ်ပါတယ်အထူးဟောကြားချက်ကစီးပွားရေးတွေပြန်လဲဦးမော့အလာပါလိမ့်မယ်ယတာအတွက်ကတော့လက်ဖက်ကူးပုံပုံပြီးတော့ဖျားကတ်လိုက်ပါအလုံးကျေစုတင်ပါတယ်ခုနှစ်သားသမီးအပေါင်းကောင်းသောလူအင်ဆန်နာများပြေဝကြပါစေ။နောက်လာမယ့်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့ဗျာ။